မင်္ဂလာပါရှင် B4U LGBT audiobook channel ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အိုင်းဆော်မီရဲ့ထင်းခေါ်ဝါဆုံးအခန်းလေးတွေတဲ့အခန်းကိုဆက်ပြီးတော့ပြပေးသွားပါမယ်ဒါပေမဲ့ညီမိုးလွင်ကိုတော့မမုန်းစေချင်ဘူးပေါ့နော်ဒါကတော့ပြည့်ရဲ့ဆန္ဒပါညီမိုးလွင်ကိုတကြံပေါင်ဖတ်ပြီးလို့ရှိရင်ချစ်သွားပါလိမ့်မယ်တကယ်လို့တကြံပေါင်နားမထောင်ရသေးဘူးဆိုလို့ရှိရင်ပြည့်ရဲ့ playlist တွေထဲမှာတကြံပေါင်ဆိုပြီးတော့ရှိပါတယ်အဲ့ဒါကညီမိုးလွင်နဲ့တခြားတယောက်နဲ့ပေါ့နော်အဲ့လိုမျိုးလေးသလန်းသက်ရေးပေးထားတာပါအဲ့မှာဆိုလို့ရှိရင်တော့ဂျင်းနွှင်းဆရာတွေပဲပါမှာပေါ့သူရဲ့ဆရာမောင် live လေးအဲ့လိုမျိုးလေးရေးထားတယ်အဲ့ဆိုမပြီးလို့ရှိရင်တော့ပြီးတော့ဖတ်ကြည့်လို့ရပါတယ်ရှင်အဲ့ဆိုတော့ဆက်ပြီးတော့ဖတ်ပြပါရမယ်အလုံးလုံးနေတဲ့သူတွေလည်းအလုံးလုံးနေတဲ့လျောက်ဒီတိုင်းမအေးဆေးနားနေတဲ့သူတွေလည်းစိတ်တွေကို relax လုပ်ပြီးတော့ audio book လေးနားဆင်နေဖို့အမော်ရီပြကြပါအောင်ရှင်ခန်း30 I saw me သူ့ထင်ငါနဲ့ညိမယ်ညီးဆိုတာညီမိုးလွင်လားဘေးကြီးကတ်ထိုင်နေတာမို့ Miss Go ပေါင်းများစွာကိုသူတွင်လဲမြင်ပေလိမ့်မည်ဒီတလုံးဆက်သွယ်လာတာကိုမပြောပြထားတော့သူ့ဘက်ကနေထိန်ချန်ထားသလိုများဖြစ်နေမလားအင်း Ice ပြောင်းနေတာသူနဲ့ဆက်ဆက်နေတယ်ခဏနော်ထိုင်နေတဲ့သူတွေကိုခဏထားခဲ့ပြီးရေစနာလှမ်းရှောင်ရင်ဖုန်းခေါ်ရသည်ဘေးမှာထားပြောလဲဘာမှတော့မဖြစ်ပေမဲ့စိတ်ဆင်းရဲမှဆိုပြီးမကြစေချင်ညီမိုးလွင်ဘာလို့စိတ်ယူပေါက်ပြန်နေလဲဟယ်လိုအဲရစ်ရဲ့အတန်းကဒေါသတန်ဆွတ်နေလေပြီအိုက်စ်ပေမှာလဲငါနဲ့သူနဲ့ဘာမှမပတ်သက်ဘူးမင်းမဆိုင်တဲ့သူကိုဆွဲမထင်နဲ့ဘာမေခုပဲမလဲပြောငါလာခဲ့မယ်ဒေါသထွက်နေသည့်အဲရစ်ရဲ့မျက်ဝန်းတွေကစွစွရှာရှာခြားလိုက်တဲ့ဖုန်းကသာလက်ထဲပိတ်ကျက်နေအောင်ဆုပ်ကန်ရင်းသူရင်းစီကိုပြန်လျှောက်လာခဲ့သည်အိုက်စ်ဘာမှမဖြစ်ပါစေနဲ့လို့သာဆုတောင်းရင်းသူရင်းလာတော့မဖြစ်မယ်ညီမလို့နဲ့အိုက်ရှိနေသောနေရာကသူတို့နဲ့တိတ်မဝေးသို့သောညမှောင်လာတာတော့လူကြီးပြတ်တဲ့နေရာကိုတမင်ချင်းထားသလားထင်ရသည်အဲရစ်တရားကောင်းမောင်ရင်ကဟန်တာကိုလည်းဖုံးဆက်ရသည်ဖုံးပြောတဲ့အတန်းချောင်နဲ့ဟန်တာဘလောက်ခေါင်းမီးတောက်နေမလဲခံမှန်းကြည့်လို့အရှာနေလိမ့်ပြီသို့တော့နဘေးတွင်ထိုင်နေသည့်သူရင်းကတော့တိတ်ဆိတ်နေ၏ဘယ်တော့မှလည်းမမေ့သလို Ice ချောင်ကိုလည်းနည်းနည်းမှမသိချင်တဲ့ဟန်နေညီမိုးလွင်နဲ့အဆက်အသွယ်ရှိတဲ့ထင်ပြီးတော့များစိတ်ခုနေလျော်သလားစိတ်ဆိုးနေရလားအရစ်ကဂီရဆိုင်နဲ့မီတော့လက်ချီလာတော့သူရင်းမျိုးဝင်တွေကညူငင်ငယ်ဘာမှပြန်မပြောပဲတင်းတင်းစိတ်ထားသောနှကမ်းပါကအစားအပြုံးရေမရှိတကယ်အထင်လွဲနေပုံပါပဲဟိုတနေ့ကစတေးပါမေးကိစ္စအတွက်အိုက်စ်ကိုတွားခေါ်ခဲ့ရတာမှတ်မိလားအဲ့ဒီနေ့ကညီမိုးလွင်ကကိုယ့်ကိုတွေ့သွားတယ်အိုက်စ်ကိုခေါ်တဲ့ခဏပါပဲကားပေါ်ကတော့မစင်ခဲ့ဘူးအဲ့ဒါကိုအိုက်စ်နဲ့အထင်လွဲပြီးတော့အဆက်အသွယ်တွေလှုပ်လာတာပဲဒါပေမဲ့အခုကိစ္စလောက်ထိတော့လုံးမထင်မထောင်ကားမောင်းနေရင်တစ်ဖက်ကိုလှည့်ကြည့်လှည့်ကြည့်အရှင်းပြနေရသူကအဲရစ်တယောက်ပါအသားကြဖို့ကြိုးစားနေသည့်ဆက်ဆံရေးအစတွေသူရင်းကအထင်လွဲသွားမှာကိုတော်တော်စိုးရိမ်နေပုံရသည်လမ်းမီးအောင်ကားမီးအောင်တို့တစ်ချက်တစ်ချက်လက်သွားချိန်မှသာမြင်ရသောကောင်းလေးမျက်နှာကစွေစွာဖြစ်နေပုံမင်းအဲရစ်တို့အပေါ်မှာဘယ်လိုသဘောထားသည်လဲစိတ်ထဲမှာသူမရှိတော့တာပြဿနာတွေဖြစ်ပြီးကြတယ်ရလေအခုချိန်မှာကိုယ်စိတ်ကိုစိုးမိုးထားနေတာမင်းမရှိတဲ့သူရင်ဘာတစ်ဘက်ကိုပါလမ်းဆွဲရင်ပြောတော့ကောင်းလေးရရှိသည်မျက်နှာလေးရှင်သွားပါမှဒီဘက်ကစိတ်ပူတာနည်းနည်းလျှော့သွားရ၏တကယ်လဲသူချင်းမိနေတာသူရင်တယောက်ထဲပါပဲ Ice အဆင်ပြေရလားခေါကောင်ဘာမှတော့မလုပ်ထားတော့ပါဘူးနော်ထင်ရတာပဲခုန Ice နဲ့စကားပြောမယ်ဆိုတော့အိတ်နေတယ်တဲ့ဟာခွေးကောင်မယိုင်းတာသူရင်းဆဲရတာလည်းမလုံးညီမိုးလွင်ကလည်းစိုးဝါလွန်သည်ရဲစခန်းရောက်သည့်အထိသူ့ကိုရိုးသွက်ခဲ့သောပြဿနာကမဆိုင်တဲ့ဘေးလူတွေကိုပါထိခိုက်လာလိမ့်မည်ဒီတခါတော့အပြည့်ရှင်းမှဖြစ်တော်မူစတွဲကစားကစစ်တက်ဂီးဆိုက်တက်လုံးလို့ကိုရိုင်းသဘောတရားရှိခဲ့ပေမယ့်ဤရှိမှအစင်မပြေလာတော့လုပ်ငန်းသဘောတရားတွေကိုပါဝင်ရောက်ဆွဲဖက်သည်
ဒီပြည်ပြည်အသက်30ကျော်ဆရာဝန်တယောက်ရဲ့ခေါင်းပုံးနဲ့မလိုက်ဖတ်တော့အောင်ထိမြေမိုးလွင်လောက်ရတဲ့ကရှုံးနှံလာခဲ့တာအချစ်ကိုပိုင်ဆိုင်မှုတစ်ခုလိုသဘောထားပြီးတိတ်အတ္တကျင်းလာတဲ့အခါတစ်ဖက်လူကမောကြက်လာတတ်သည်ချစ်ချင်းသဝန်တူချင်းဆိုတဲ့ကောင်းစင်တွေကစင်စစ်တတ်တတ်ပဲဖြစ်လာပြီးအပြစ်နေရာယူထားတာကချုပ်ချယ်မှုတွေကြီးတာဒီလိုနဲ့သူမခံနိုင်တဲ့အဆုံးလွတ်မြောက်ရဖို့
ice ko ba ma ra ma lou ye la ba bu. Ko la ang lu tamin kho tha ra phit me. Ni mo lwin kho re niya ga lan dwe phit pi mao ye ja di. Che tha re khal di na a phyo yong le ko mi yo ne ni mo lwin ka man ti lai le bi. Eris le anaw na ga be ka ya lai di. Dore, ni ge no. Ti cha pyo pyo ice ko kho ge me. Da me Eris ไซโดนี่ก็กางเลยแล้วตะพัดก็เอริสก็ซวยอยู่กะตุ๊ปานาสีก็กัดท่าละดิหนุยถุยตัวอธิถุยกะเอริสเนี่ยปาเปลี่ยนด้วยชิงเลยเมียนเพชรมาก็ใส่ไม่ชอบอธิไข่เลยไม่คันซีจิมกูเปล่าตะบ่ปอกล่ะเมียนเมียนซีชื่อมาในสกาเปล่ามั้ยไอซ์ก็ก็มั้ยถ้าเป็นหรือเนาะโทรเจนก้าบอกว่าซั้นลาตัวญีโมลืนกะตะมีเตียนเยเนี่ยโอชาตะโลดีชาตะโลลงเลยจิงอลิ่งอย่างกะ ကားရှိကအတွင်းဖြားကြလာလေသည်ယုတ်တရပါပဲအရစ်ကသူ့ရဲ့နှစ်ဖူးကိုလှမ်းလှမ်းလိုက်တာညင်ရသသာဒါသည်မိအောင်ကြလာမှတမင်လောက်ပြလိုက်တော့အကွက်တစ်ခုဖြစ်မှသုံးအောင်စလုံးတေးချတဲ့ဘောပေါပါလိမ့်မည်အနန်းခံရသူကအော့အော်စိတ်ကျဉ်းနှုတ်စိတ်တွေဆော့ပြန်တယ်လို့တဖက်မှာတော့ဝမ်းနဲ့ဒေါသစိတ်တွေထုံမိုးနေလောက်လိမ့်မည်စကားနဲ့ရှိရှိဝဝေးရှင်းပြမယ်ကိစ္စအစားအရစ်က အလုံးနဲ့တတ်တည်အရင်ပြလိုက်ခြင်းပဲအဲရစ်မြေမာတည်တယ်စိတ်မပူနဲ့ဟန်တာကိုကိုရီးယားပြည်ဆိုတဲ့အကြောင်းဖုံးစားလိုက်အောင်အေးစေးဒီငင်းစားပြပြီးအဲရစ်ကဆန်လာခဲ့သည်ညီမိုးလွင်ကတော့ရေးတောက်မြောက်ဝန်းတို့ဖြင့်စီကြုံနေသည်ခေါရတခြားရှာရတလွဲဆိုတော့ဒီလိုကြည့်တာမဆန်းဘူးပေါ့ချစ်ပုံချစ်နေရအစလွဲခဲ့တဲ့သူဟာညီမိုးလွင်ပါပဲ ညက်တက်နေသောကားရီအရှူရှူကြားမျက်ဟန်သာတရားစိတ်မောပန်းဆောင်နဲ့မောင်းနှင်နေရသည်ရှုံးပိရလည်းချက်နေတတ်သောကားရီကြောင့်သူ့စိတ်ကပုံမရှိခြင်းတော့အလျင်လိုအနည်းဖြင့်ရောက်ချင်သောအားကြီးကမှစောကြောတက်ခြင်းသည့်ကားရီနှင့်ကြုံရပြန်သည်ဟာဘာလဲကွာဝန်တန်ရှိဆွဲမိတဲ့အထိအနာစိတ်တွေမကြည့်လင်တော့ရှေ့ကားသမားကိုဒေါသစိတ်နဲ့ဆဲမိတာလည်းအခါသာသူမြင်မြင်ရှောင်းမှဖြစ်မည် ไอซ์ก็เอ็ดเปียวနေတယ်လေညီမိုးလွင်ဆိုတော့ချက်တုံးကဘာတွေလောက်ထားလို့များไอซ์ကအသိစိတ်မင့်နေရတာလေနှစ်နာရီကြာလောက်သူပုံးခေါ်တာကိုမကင်တော့လောက်အောင်ဒီဘာတွေများလောက်ထားတာလဲတခုခုဖြစ်ထားလို့ရတော့ကွာသူလဲရရကြောက်ပြမောင်းရင်လမ်းစားတစ်ခုကိုကိုယ်ဝင်ခဲ့လာသည်သူတွင်ပြောတဲ့နေရာကတိတ်မရှင်းတာမို့လမ်းမမှန်ကိုယ့်ရဲ့မိရလာတော့မသိအရစ်ရဲ့ကားကိုအေးရှာသည်ဒီလိုတွေမဖြစ်အောင် သူအမေရှာတာကိုဆက်လိုက်ပေးနိုင်ခဲ့ရင်အကောင်းသားမမီတို့ကလည်းသွားစရာဝေးနေတော့သူကလိုက်ဖို့ပေးရသည်ကောင်းလေးလေတရက်တည်းတော့ရမှာပါလို့စိတ်ထဲထွက်လိုက်မိတာငါလိုတာပါကွာအိုက်စရာမနေ့ကတခါပဲဖုန်းပြောလိုက်ရသူအားအခုချိန်ညနေခင်းဒီဆက်သွယ်မရတော့မှန်သားကစိတ်ပူလာခဲ့သည်ဖုန်းပိတ်ထားတယ်ပဲဖြေနေတော့အနည်းငယ်ကင်းလာလားမကင်းလာလားလည်းမသိရတနည်းကတက္ကစီတစ်စီးအပြည့်ငါးကရှာမယ်ပြောခဲ့တဲ
Kau tu layadi. Si malay Kaldina apa tu sih? Baby ubah tiga cerama. Eris ni ni mula nak ni kau ni jahen. Ada kau betul ya ka? Macam tu langgok gulai di. Ais kau macam ada ye. Udah dari ka? Milo hong hong tau ni lebi. Up. Karena senjata apa yang walau ada a. Sekarang ya biar ni dulu ka memilai jah. Tak kau kau ngau subi. Ni mula ye nanti senaga ni. Kan bapa dicek ye tu cahal di. Karya dulu macam apa ini? Saya tak tahu. Mereka ngah teri bintang di dalam. Apa ni kuaga? Tunggal mian satu malu do. Eris kah hendak gua mian wanita ini. Ni mula ngaro. Audrey bang liat dah. Mian kau sendiri tuh soal ni lebi. Dulu ngaro ada jinii. Saya sokan dah. Lalu cium pih me.
เอริเซ่ตรีปิดหูหันตาหน้ามองวันนอตัวสิกาต้องใจใจจ้าไก่ไก่ที่กังหูตีลูกอ่างทูจินสิกาสิดีอาชีพยูโรโลใส่กูยูโรโลเน่ลูกหลานยังเอาหน้ากัดเต็มเต็มมาเส้นซะอายุอายุเน่เอวเชิดจับบาเมกาไอ้สกูพาลูกทาร์เลปโยไม่เปียวเลยอันตาเลนี่บิดาหนีมอลุยเล็บเป็นกอลังกูเต็นเนสกายงาเจ้าลองสามีโรอี ง่าบ้ามันเลวอีเปียวสิจิโอเมอันนี้เพียงทั้งหลายตอนนี้มอลุยเปียงเปียวแต่งอะไรข้ามมาบ้างดูดูตู้นี่เนี่ยมาไม่จีอันนั้นก็ยังนี่เลยเอริสก็ตาเซวันซาริฮันสิดิจำมูไอส์ก็ปากคอรับบ่ต้องไล่เดี๋ยวสาวอยู่อ่อนนะมีบาดาชูจูมาชูจูที่จะคุรมีมีมาท่าเป็นทางเลี้ยตาจานี่เลยนี่มอลุยอ่ะด้วยแต่ยังยังจางอันนี้ตู้ก็ซื่อซื่อใจจีดิ มีข้อทาร์เอริสยังลุ่มหัวงาลุ่มไอ้ไอส์ก็ที่งานนี้หนีไปนั่นก็สมัยตีไปชูชูชาชาเปลวไปนั่นตาการกากรตัวพันชาดีนิโมลุยก็ใช้กันด้วยเป็นแมงกุมีกันไอเปลวนี่ตัวไอส์ก็คุยกันเลยเบียกเกสันนั่นล่ะตอนนั้นบุเล่กังลงลาดีตุกมีอาช่วงไปยันนี่ยังล่ะวันนั้นมันเนี่ยมีชาเนียร์อะไรนี่เป็นแมงนี่เรื่องกังลีกมีอาโก ไอซ์ไอซ์ปาลีกูอัตลาลูกไก่โน้ตเลยนี่เนี่ยใช่ไอพี่อันนี้ละปูน้ำเปียบมันตัวภาษีมีอัตงทารุตลาดต่อไอหม้อจานี่อะไรที่เสียวันกว่าอันนั้นรอดากูชอบชาบีการ์มาดูเรื่องชีวิตเขาค่ะแล้วก็สู้สู้สิ่งไรดีปีมาไอเสียปาลีกูยืนในอัตตาที่ดูเสียไอซ์รีทาวลีไอซ์ทารุ นาบียลีกูบอกตาเนี่ยไรดอมาไอส์ก็ลุลล์ลาดีตัวเมียนูเร่เมียวลีดีก็มองตรงๆเนี่ยเปียลูกพับเช่นนี้มานานตีบอกมาพอดีตัวดามก้าพี่บิวบอกวิววิจีนี่เรื่องปงอ่ะเอียท่าจะกลิลลี่เดียวเนี่ยกูกูชีเร่กูกูจะข้ามมาตัวมุดตอนนั้นซะอ่ะที่นี่มาเจอคนเสียกังละอ่ะนกกระทำบีบีนายวันนี้จะกูสุดเร่ต้องนงอ่ะ กูเรียนพี่รอเลยจีนุเสียกาวนี่ด่าท่าท้อยเอาแล้วช่างไหนล่ะเขาช่างไหนมาเลยท่านเนี่ยเท่าเดิมไปเอาตัวเลยกูว่าโอ้จะโน่ละคอร์ละเนี่ยเนี่ยเป็นมาลูกที่เนี่ยพี่ลูกทุกตัวกูรอจะโน่ใจให้เปลี่ยนตัวเลยด่าเท่าเดิมอ่านหนังสือไปเส้นเลยเส้นยี่ตัวเลยจะขนาดยังรู้ไม่ตีไปพี่นี่ตัวกังลีกา ตัวกูดูเสียบัวเขามาไม่ดีชาตัวตัวอาณาปีนี้เป็นนี่ชูโลเน่ไม่เอางาสังสรรค์ปีมาเพียงมาบ้ากว่าลาบะน้ำมาเปียบๆไหมอันตาลัดไปกันบีบีอาบิวยาสิลาดีหลังชาวนายมาเรียบเรียกกังลีอาเอซีเชนจาอากูรีทองไทยนี่เซ่เชยยานีดาราตัวกูดูเนเน่มาตั้งแต่ยามวันนี้ฮะเอริส กูตัวเร่ปารีพี่จ๋าเลยกาบีน่าเยสเอาหนีเรื่องด้วยจ้าไอส์ก็เสียชีวิตตัวมันไปดีเนี่ยสโลงอารมณ์เนี่ยนามะกางจ้าดูดิพี่เอริสเซียเนี่ยน่าก็จะเอาใจอยู่นี่ดีนิโมลุยอารมณ์เป็นจังตัวกันนี่ดีไม่ดีทำมาหมายไอส์นี่ได้ยังล่ะพารู้ทำมาหน้าเลยเอริสฉันนี่ได้บาร์เลยกูนี่กู น้ำเลยเรื่องนี้ตัวกูยืนดังตลอดจริงๆหรอนั่นแหละโชคของแกดีจังสงกูกล้าบอกมาตาเชื่อเพียรรอดไม่รู้กรีบเพียรรอดรับบ่มาหัวยังกูรอเลยอ่ะนี่อ่ะนี่จะพ่อมาความแบบบุ๋มบ่ดีลูกเนี่ยเอ็งเพียงเล่นเลยอ่ะอันนี้เราเสียแต่ตายากเก็บไว้ดีอามาดูที่ซาร์ซาพ่อเล่นอะไรมาดิสิ ก้าวเงิดคู่ลงกรีบาเข็นหาตลอดเมนต์ลาลีดีเจลี่รีก้าเซมอนวิพเชนเจท่าตลอดโอเดซูดีเดซูเน่เที่ยวเพียบเพียบกลีและชาจัดดีเจเอาในรูดเพียบเพียบและเด็ดดีมีวัวเอ็มยาร์โรตัววินามาไม่เซงานยิ่งเด็ดนี้เซอเมริกาชิลาเจขนาดหน้าบ้าของกว่าเราจะคอมเพียวเน่ยิ่งจ้าต่อไรด้าได้แค่เพียงเด็ดที่มโนรบี พอเราตอบมาซีรีส์มีดาโลตรีมาท่าไหนไม่เจนี่อะไรไอซี่แต่เอากูยาวก็ยังปีเรียดที่ที่กองเล็กตัวมโนยัดดี
အိမ်မောကျနေတဲ့ပုံလေးဟာအပြစ်ကင်းစင်လို့ရချာငေးကြည့်ချင်နေမိသည်နှိုးလိုက်ရင်လဲထားခဲ့ရမည်စိတ်မချဆုံးကဘူရုံမာတဲ့ကောင်းထဲမှာအပေါ်တက်အောက်ထက်ဖြစ်နေရတယ်လို့ဘာပဲဖြစ်ဖြစ်အချောင်းဆောင်တရိပ်ပေးထားပြီးမှအိမ်ပြန်ရမည်ပဲဗိုက်စ်ထားတော့ချက်ပြီလေပထမတစ်ခါလောက်နှိုးကမခတ်တော့သောအိုက်စ်ကချိုင်းနေတဲ့ကလေးနဲ့ကားပေါ်ကဆင်းသည်သူလည်းအမျက်စင်းကတွဲခေါ်မိပြန်၏။ကောင်လေးကတော့အံ့ဩတယ်လို့နဲ့အမော့ကြည့်ရှာတာကြီးဝဝေးကလေး။ဒါလည်းသူမမှုအား။ပခုံးကိုအသာဖတ်ပြီးတွဲရှာမိတဲ့ကအပေါ်ရက်အခန်းရောက်တဲ့အထိပင်။ထက်အိတ်ချင်နေသေးလား။ရှိတော့မလား။တော့မယ်။ကျွန်တော်ဒီနေ့မှအရာအားနေနေတယ်လို့ပဲ။အိတ်ပဲအိတ်ချင်နေသေးတယ်။ရှိခဲ့တဲ့တားရရဲ့အရှိဘူးကိုဖန်ခွက်နဲ့ထည့်ပြီးတော့အာဘာရီယာတောက်ရှာသည်။လေဘင်းရဲ့ဗဟုချက်ကအထက်အောင်ဆုံးချီဆန်နေသောအရာလေးကကြိုက်ဖြက်ပြစ်စင်စရာ။အန်တာတလောက်အထိအိုက်စ်ကိုအသေးရနေမိပြီ။အခုပြောပြတော့ခုနကဘာလို့ကျွန်တော်လာခေါ်တာလဲ။အရစ်ကရောဘာလို့တောင်းမှန်တာလဲ။အရေးကြီးဆုံးကဒေါက်တာကိုလည်းမတွေ့ခဲ့ဘူး။ဖြည်းဖြည်းမေးပါကွာထိုင်မရစေအောင်။လာလီကျွန်တော်ပြေးထိုင်သူပြေးရနေရာကိုလက်နဲ့ပုတ်ပြပြီးခေါနေပုံကမျက်ဟန်သာကြီးတီးခံနိုင်စံကိုဆန်းသက်နေသည်နည်းညွန်ပြတယ်လို့ဘေးနားဝင်ထိုင်ပြီးလက်ကတော့အိုက်စ်ကိုပိုင်စိုးပိုင်နဲ့ဖတ်ပြီးနောက်မိချလိုက်သည်ညင်ညင်နေဖတ်ခင်ရတဲ့ကောင်းလေးလဲနည်းနည်းမှမလုပ်တော့သူရင်ကုန်နဲ့အသာတိုးဝင်လာတော့အန်တာနှလုံးသားလေးခမအိုးလိုက်သေးလိုက်နဲ့ခုန်နေလိုက်ရတာရှုခါသွားခြင်းနဲ့စိတ်ကိုအလျင်အမြန်ထိမ့်ချုံရင်းခန္ဓာချင်းထိဆက်နေမှုကသာကြည်နွတ်စွပြန့်စေလိုက်သည်လူတစ်ယောက်ကိုဖတ်ထားရတာဒီလောက်နှွေးထွေးစီမံအန္တာလုံးဝမခံစားဘူးကေမင်းနဲ့မှပဲအိုက်စ်မင်းနဲ့မှပဲညီမလို့နဲ့ဘလို့ပါသွားတာလဲတက္ကစီနဲ့သွားမယ်ထင်နေရခါရင်လူမခတ်ထန်တော့သူ့အတန်းကနှစ်ကိုချားရုံမှသာတုံညင်တော့သည်နောက်ပြားကညင်သားသလိုပကုံးဆုံးကိုပုတ်တက်ပေးမိနေတာကလည်းခပ်ပါပါပါပဲကျွန်တော်တက္ကစီနဲ့ပဲသွားတာပါရှာတဲ့နှစ်ယောက်စလုံးနဲ့လည်းတွေ့ခဲ့တယ်ဒါပေမဲ့အဆင်မပြေပါဘူးအဲ့ဒါညနေလဲဆောပြီးတော့ပြန်ရောက်ပါတယ်ဒေါက်တာနဲ့ပါသွားတာကညနေစာထွက်ဝင်နေမှလမ်းကြုံခေါ်လို့လေခဏဆိုပြီးတော့ထွက်သွားတာပုံတော်မပါခဲ့ဘူးမင်းကိုညီမလို့ရဆေးခတ်လိုက်တာအိုက်စ်နောက်ဆိုရှောင်းရမယ်နော်စကားလုံးဝမပြောနဲ့တော့ကြာလားရှင်ခွင်တွေကအိုက်စ်ကမြအောင်တကြီးယုံထွက်ပြီးသူ့ကိုကြည့်ရှာသည်မနီမွေတော်မျက်နှာလေးကသူ့မျက်ဝန်းရှိမှအထင်သာလောကကြီးကမင်းတန်တလားမယိုးရှင်ဘူးကောင်းလေးရဘာလို့လဲဘာလို့ကျွန်တော်ကအဲ့လိုလုပ်ရတာလဲမင်းကိုအဲရစ်ရဲ့လူထင်ပြီးတော့အဲရစ်နဲ့တခုခုအလဲအထလုပ်ချင်ပုံပဲကျွန်တော်ကအဲရစ်လူမှမဟုတ်တာဖြစ်ချင်းဖြစ်အခုလူပဲဖြစ်ချင်တာရှုံမမေနဲ့အလိုမချနေသောကားပြားလေးအားအန်တာကရင်ခွင်ထဲဆွဲသွင်းမိပြန်သည်ဗလိုက်တဲ့ပါလာသောခန္ဓာကိုယ်လေးကလည်းခွေလျက်သာအသေးရစရာကောင်းလာအောင်ချက်ဖို့ကောင်းနေတော့တာပဲကွာအခုလူဖြစ်ချင်တာလားဟုတ်ဖြစ်လို့ရမလားမင်းတဘောထန်ယုံထွက်ပြီးသူ့မျက်နှာလေးကိုကြည့်ရမယ့်ကောင်းလေးအားအန်တာအားကုန်ထိန်ချုပ်ရင်းဖတ်ထားမိသည်ခုချိန်တော့ထမကြည့်လိုက်ပါနဲ့သူမျက်နှာရည်တလောက်ပူရှိနေတာဒေချာပေါက်ရင်းနေလောက်ပြီပေါ့ So your mind I'm yours I see လေးတန်းလေးအတိုင်းအသာတကြီးလိုက်ပါစီမျောတော့အတော်ပြောသွားတဲ့ပုံမင်းအန်တာလေးပြောရလောမှသည်မမြင်ရတော့အကြီးအောင်ကျုံးလေးကသူတို့ကြားဘယ်သူမှမသိအောင်ဆက်တွဲထားတယ်လို့လို့ဒီကောင်လေးပြုံးနေရင်သူ့အလိုလိုပြုံးနေတတ်ပြီးဝမ်းနဲ့အားငယ်ရင်လည်းသူပါစိတ်မကောင်းဖြစ်မိတာမျိုးဒီလိုအကြီးအောင်ကျိုးတွေကချစ်တဲ့သူချင်းမှဆက်သွဲနိုင်မှာမလားပြောလိုက်တာအကိုရကျွန်တော်အိမ်မက်မက်နေတာမဟုတ်ဘူးမလားမဟုတ်ပါဘူးကွာအပြောလေးနဲ့အတူစမ်းစမ်းလေးကိုပါခက်ဖော့ဖော့နမ်းလိုက်တာအိုက်စ်ခန်းစားမိပါလိမ့်မည်ရှင်ကနေပိုနှင့်ဝင်လာတော့ကောင်းလေးနဲ့တော့သူ့ကိုအချွဲများပုံနေသလားအသာချထားခဲ့သောလက်နှစ်ဖက်ကလည်းသူ့ကားကိုတင်းတင်းတိုင်ဖက်လာလိမ့်မည်တကယ့်ကိုတိတ်တိတ်တီးတီးရှိရင်နောက်ရေးမှာသူနဲ့ကိုအဆင်ပြေပါမလားတွေမမီးလက်ခံပါမလားတွေခေါင်းစားခဲ့စဉ်ကအပြင်းလုံးဝမထွက်ခဲ့
Akulo Ice Go Songshonwa Romala Sore Tanya Nisa Yaya Kamugabe Anta Ye Du Wijimyago Niti Dansi Ladi Tanu Niawe Anaga Kiga Womo Nire Ice Babian Lila Ma Linlet Nivamala Chinche Mita Ayo Aku Pang Sitare Kanako Nakulo Amye Dida Nivamala Tisa Lanchang Ayo Naputi Shi Chani Re Ice Sansa Lidi Luma Piu Piao Nivamala ချို့ကန်ကြမာကအဆုံးဖြတ်ပြီးမှဖြစ်ပေမယ့်တရားတော်တော်များများကသူတို့ရဲ့အလုပ်ရဲ့ဒီအတိုင်းရှေ့ဆက်ကြရတာပဲလက်ချင်းခိုင်ခိုင်ရှက်ပြီးစန်းတန်းပါရဲဆိုတဲ့ဒီအချက်ကြီးလမ်းကိုစားချဖို့သာအန္တရာယ်ရွေးချယ်လိုက်ပြီအိုက်စ်မင်းကြောင့်မင်းဖြစ်နေလို့ပဲထိုးချိန်ဝလာတော့ဖုန်းနဲ့ကြောင့်နေရာသားအနေငယ်ဖဲခွာသွားသည်တော်တော်အဝေးရောမဟုတ်အိုက်စ်ကအန္တရာယ်ဘယ်ဘက်လက်အတွင်းမှရှိန
Ah, how day? That allergy in a pure and a twalagera. So you do a dink calling lolly. And that muda papali don't know, I scashy thee. Dozy larago, red pian pure around, same as soda de gully. To me and drata, do be talone gully. She lay my twalado, bamo molly ah, and that lend a town a pin yip your door, minaliga shogany. ตามังเฮโร่บ่าวมัมมี่อ่ะปูมณีบาเน่คณะนี้เปลี่ยนล่ะมาอันตาพ้นเปล่าเรอมูยาโกไอออไซน่าถองนี่ดอไอซ์กาเต็มจาเกเปลี่ยนเมจาโรตุละมาบ่คุยชะตัวดิจาจานี่ซีจินนี่ล่ะมะล่ะอันตาเดียวไอซ์เมเนยมีนเกโกไล่แผ่นนี่อ่ะมัมมี่อะตันโอเลน่าซอนเนียอีโทเจละมาบ่อะตะเซนตะเพียงๆยิคุยตะลาดออะมาไอซ์กาตุบ้าเปลี่ยนโกอะตามวยละดิ ยังไม่สั่นๆนั่นใช่ดามยังไม่โอเคแล้วชาวเดสากลิเดียวมุ่ยจิ๋วเลยตลอดมิวดิวเดียนี่อันนั้นก็มีตัวจริงเราสับเปลี่ยนเนี่ยถ้าเอาดีมีพยายามเสียใจมีแล้วมั้ยมามินจีดาร์โรมาเข้าแต่เด็กจังเลยลูกชายอ่อนนั่นดีปีมาดาสุขามาเจ้าเด็กมีหน้าท่านเนี่ยตัวหลังจีโรรากามาโคดิวตาสีเปลี่ยนตัวอยู่มามิดีเนี่ยซอยรุ่นเนี่ยเป็นสุขอีกตัวไหม มาเพียงเอาสูเรอแต่จ้าหนี้ไอสเตียวเอลออนตัวไรด้ามีเส้นนี้เกเรมีวันนี้เรามาเอาไว้นะอันตากรายเลยเพียงอันอ่อนในมีดีตัวว่าลูกเอ็มมาเพียงว่าเลี้ยงสโลว์ส่งเพียงแค่มีราเลยจิวเวพเช่นนี้เรื่องกลางลีกว่าเส้นไม่ชาลุลาแค่ไหนมาดีอปอร์กันยิ้มโมเลนแทบไม่รู้หน้าเช่นไหนนาเวดีแต่มาโมโหโชคดีอย่างชาลัยเดอแนนรบวนจังเมล่า ตะคุมาไม่เลี้ยงเอาใส่ปูมีราแม่นั่นลูกฉันคงมีราเลยหันตาเยี่ยมยาบ้าเชื่อใจว่าแค่บิ๊กเรียเลยตัวไอซ์ยานี่จะพบว่ามามาคุยกับเจนอร่าเจสซ่าเคนซ่าเจน่าซ่าสุราหรืออเมียมาคุยเจเน่เคนซ่าเจมิโอเนบาล่าบ่งชี้ไปได้ว่าหันตาก็เช่นสุดลูกบินาก็ไอซ์อาสุ่ยกันเลยไปชิลัยดีอากูเทเลนตัวเรื่องไอซ์ก็เลี้ยงชูยันแต่อดีตนี่ดีกาไอคันซิโอวา ชาวเลนี่เขาเลี้ยงชูชาวนี่ได้ทั้งตาลีอาซาตัวไม่เปลี่ยนใจไล่กันดีตัวพี่สาวสาวจีบีไม่อยากบอกตาเลี้ยงสิ่งใดดีคุณมาไอส์ก็ชัดเจนนี่ละตัวเขาตลอดไปเอาไหมงาบาลูไม่ถึงเลยบ้ามาไม่ถึงมาอูแต่เนี่ยก็เอ็มไม่เปลี่ยนเอาป๊อปเอ็มไม่เปลี่ยนเอาซอยรู้สิตัวเอ็มอ่ะ อันที่ว่าจีนเอาไรต่อเป็นเรื่องชาวบ้านที่ต้องขึ้นอากุลีอาที่ว่ากูสั่งมาดีไปรู้เลยเลยอันที่จีนี่ว่าตามมาจากที่อารมณ์แม่มีไอส์ก็ถูกทุจริตลุไล่ได้แต่นี่อาเป็นตัวบอชินิตรเฉยชินิอาพิมูลาได้อันนี้ตาเนี่ยไม่มองนี่อะไรไปไอส์ก็เชื่อราฉันเข้าใจเลยพี่ว่าขันซ่าเดลูเซลูชาเซียเลยเกาหลีตัวบาลีมีอาพิโอลิมเล่ลูกพี่อาลิมเล่ลูอันนี้สั่งจีจีนี่มีรามิว ปั๊บเสร็จแล้วเลยใส่กอดแล้วแต่ถ้ามาเราเรียกไอซ์ก็นั่นก็ไล่จีมีดีอ่ะพอโมจิลูเบล่าตัวสาวเงี้ยจีรอไอซ์เสร็จไม่ลงเลยก็ไม่เซนี่เบียดีดูเลยเนี่ยนิมูลูงูเซจันลาลีเบ้ไอซ์ไอ้เช่นนี้มั้งงาเบ้มาเหมือนเปียงแต่ยังลงไม่หัวสาวไปมั้งเนาะถ้าเกิดละจะพักกูเปลี่ยนสาวมีอะไรเลยเช่นจริงถ้าเกิดว่า สิฉันเลยจะเอ็งรู้ยังเลยแต่สู้กูเป็นน้ำมาเอ็งเลยที่บ้านละกูบ้านละงูโตท่าไหนงา
ไปปุ๊บเปลี่ยนไหลญาปุ๊บเปลี่ยนไหลนี่ตูนี่ไปมาก็อดอเสิกหลุช่าเนี่ยปองยาดิดีกองนี้หาลิไม่จောက်แต่ยังก็แกหุบัดโตบางามไอ้ตีบ่าวเมียวเสิกไม่ชาหลอส่งจิโอมั้ยไอ้เนี่ยสนัวลิอกูดีลุญญาไว้ลานี่ปี่ดงนี่สกาดิอะหมายเปียวจินน่ะไดแม้ลูกอะเหยอไทม์ไมน์นี่ลูกตาแกบ่ากว่าไอ้ไหลป่ะตีนูลาแกง่าวโนเอาปะล่ะสกาเปียวจ่ะมั้ยเนาะ ပြောသမ ्या လိုလိုက်ခါကောင်းကြီးပါမှာအသားကြီးမြက်လွှာချသွားတော့တယ်တကယ်ကိုမနိုင်ကောင်းလေစိတ်မရှိအနိုင်ကျင့်တဲ့သူလိုကောင်းကမှာတိခံပြီးချင်နိုင်မှာတို့လေတခါတခါကိုကိုကိုရာချင်းနေပြီးတဲ့အဖြစ်တွေကို ဆန်သားတွေပေါလွှတ်နေတဲ့နှစ်ဖူးပြင်ကိုထိကပ်တီထိနားလိုက်တာမို့မျက်လွာလေးရလည်းပြန်ပေါ်လာရှာသည်အင်းလေးချစ်တဲ့နော်အကိုတည်တယ်အဲ့တော့ဒီတခါပြေးချသွားတဲ့မျက်လာတွေကအချင်းတော်တော်ကြားတဲ့ထိပြန်ပေါ်မလာတော့ဝန်သက်ထွက်သက်လေးတွေလည်းတပြေးပြေးမှန်ကားလာသည်နင်းနေမှလှုပ်ရှားခြင်းမရှိနင်းနေချင်ချင်လေးအိပ်ပျော်လေးပြီဆန်သားဆန်စားတွေကိုဖြတ်ကြည့်ရတာမလို့တော့ အကံမီယံပြပြတွင်ပေါ်စီရမြင်နေရသောအိုက်ဆင်မျက်နှာလေးကတမျိုးကပြားဆန်နေသည်အပေါ်အောက်ကိုပြောင်းပြန်မြင်ရတဲ့အနေအထားမှနှစ်တောင်နေဆင်းကောက်နေရလေအထင်သာတလင်းကြောင့်လိုကြီးလက်နေတဲ့မျက်ဝန်းတွေကမိဆက်အနာယူနေပြီနာရင်ချုံကလေးကလည်းကောညွတ်နေပါ၏နှာခမ်းကလေးကပင်အနှင်းငယ်ဆူထွက်နေသေးအောင်မျက်နှာအစိပ်ပိုင်းတစ်ခုချင်းစီကိုအသာအရထုတ်ထိနေပြီးသောဟန်တာကခရိုင်းနဲ့မတူတော့ကြ အပေါ်မှာမြင်ရတဲ့ဒီမျက်နှာလေးကိုပင်ထိုင်ကြည့်နေမိတာနိုင်ပေါင်းများစွာထိစတွေ့တဲ့နေ့ရက်စားလို့ခုနှစ်လကျော်စာနေ့ရက်တွေကိုပြန်မြင်ရောင်းရင်းနဲ့အိတ်ဆက်ပို့တာမှမြင်နေလေပြီနိုင်လက်တန်တစ်ချက်ချက်မိသားကအချိန်မမှန်ရွှေရှားပြီးနောက်မနက်9နာရီထိုးလို့လေပြီပေါ်တွင်အချိန်ခန့်3ပေးထားမှုကလည်းနှစ်ပေးတွင်တုံးခါကအချက်ပြလာလေ၏သူပြန်ရတော့မည် ရှုံးသွားဖို့အဆင်သင့်ပြင်ပြီးမှအိုက်စ်ကိုပြန်လာခေါ်အမည်တွေးလုံကအနေထားမပြတ်ထိုင်ရဲ့အိတ်ဆက်နေခဲ့မှုကခါကြောက်တွေကိုအတော်တောင့်သွားစေ၏ကိုရိုလီအေးမပြတ်အောင်လဲစုပ်ကန်ခံထားတဲ့လက်ခောက်ဘက်ကိုအသားဖြုတ်ပေးပြီးရသည်အန်တာပေါ်မှာလူတယောက်အေးပြတ်သွားမှဆိုရင်အငင်းသားဆုံးလှုပ်ဆောင်မိတာဒါပထမဆုံးပဲအိုက်စ်နဲ့လို့ဒီအေးရနဘေးကိုရှာမှဆက်ရင်းလေအီနဲ့ပြုံနိုင်တော့၏ ဘလူရောင်းမှာဆင်းလို့ရှာဖို့ကောင်းကလေးကွာအသေးအချင်းစရာကောင်းသည့်အိုက်စ်ကိုကြည့်ချမ်းမထားခဲ့ခြင်းစိတ်ကသူ့တွင်တပွားဝဖြစ်ပေါ်ရပြန်သည်မနက်နိုးလာတဲ့အချိန်သူ့ကိုမြင်လို့များဒီကောင်လေးရှာနေရောမလားဝမ်းနည်းနေလိမ့်မလားအန်တာမပြင်းရနိုင်ဖြစ်နေရင်ကဘေးဘီဝဲကကြည့်ရင်နှုတ်ဆော်ရလေးတွေအထက်လိုက်ကိုသွားတွေ့သည်အန်တာအကျဉ်းရသွား၏ဘောပဲတစ်ချောင်းကိုပါဆွဲယူရင်ခြာရေးပေးထားခဲ့သည
how difficult, no matter what life takes up. Just keep your eyes on me, eyes. I'll be there for you too. 面很大。